ပါလီစောပါဒီကနေ့မေလာကိုရဲ့နေ့နရင်းစရာသတင်းဌာန၏နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နီးခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အေအထိုးစစ်မြူနာကိုနီးကပ်လာတဲ့အတွက်မောင်တော်မြန်မာစီးပွားရေးဘဏ်ကငွေရေအားလုံးကိုစစ်ကောင်စီစီရင်နဲ့စစ်တွေကိုယူဆောင်သွားတဲ့သတင်းမောင်တော်မြို့အနာကရွှေရင်အေးနဲ့ညောင်ချောင်းကြီးရော်ကိုစစ်ကောင်စီကမီးရှို့ခဲ့တဲ့သတင်းနဲ့ကြောက်ဖြူမှာစစ်ကောင်စီနေပြည်တော်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးចောင်းသားတယောက်ပွေးရှင်ပြီးတေဆုံသွားတဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အာရခတက်တော် AA ရဲ့ထိုးစစ်ဟာမောင်တော်မြို့အနာထိနှီးကပ်လာတဲ့အတွက်မြမစီးပွားရေးဘဏ်ကငွေတွေအလုံးကိုစစ်ကောင်စီကကန်ထိုးဇဲရီနဲ့စစ်တွေကိုယူဆောင်သွားခဲ့တယ်လို့ဘဏ်မိသားစုအတိုင်းဝိုင်းကနေတင်ပြရပါတယ်ဘဏ်ကငွေတွေကိုအရင်က၄မိုင်နာခခနစ်ကဗန်ဒါတိုက်မှာထားခဲ့တာဖြစ်ပြီးနာခခနစ်ကိုဒရုန်းနဲ့တိုက်ခိုက်ခံလာရတော့မောင်တော်မြို့အဝေးနာခခ၅ကိုပြောင်းထားခဲ့တာလို့သိရပါတယ်။နာခခ၅လေးစီရဲအခြေအနေမကောင်းတာကြောင့်မေလ၆ရက်နေ့ကတမြင်ရှောင်းစက်ကန်းကနေကန်ထိုးရင်နဲ့အထက်အမီအရာရင်းရင်ပေါ်တင်ဆောင်ပေးလိုက်ပြီးစစ်တွေကိုမေလ9ရက်နေ့မှာတဲရင်တက်ဖွဲ့မိသားစုတွေနဲ့ဘန်ဝန်ထမ်းတွေကိုအဲ့ဒီရေရင်နဲ့ပဲပို့ဆောင်ခဲ့တယ်လို့ဘန်ဝန်ထမ်းတယောက်ကပြောပါတယ်။မြမစီးပွားရေးဘဏ်ကယူဆောင်သွားတဲ့ငွေကြက်ပမာဏဟာ 14,624 သိန်း 89,000 ရှိတယ်လို့အမည်မဖော်လိုသူဘန်ဝန်ထမ်းတယောက်ကပြောပါတယ်။မြမစီးပွားရေးဘဏ်ကငွေတွေကိုစစ်တွေကိုရွှေ့ပြောင်းလိုက်ပြီးဘဏ်တွေကိုလေးပိတ်ထားတာကြောင့်ဘဏ်မှာငွေအနှံစုဆောင်းသူတွေအနေနဲ့စီရေးကာလမှာငွေထုတ်မရပေအခက်အခဲတွေနဲ့ကြုံနေကြရတယ်လို့ပြောဆိုကြပါတယ်။မောင်တော်မြမစီးပွားရေးဘဏ်ကိုစီရေးအရရဆိုင်လိုက်တာကြောင့်မောင်တော်ဒေသကဝန်ထမ်းတွေစားဝတ်နေအခက်အခဲများစွာဖြစ်လာနိုင်ပြီးဝန်ထမ်းတွေအားလုံးနေရာစွန့်ခေါ်သွားနိုင်တယ်လို့လေမြို့ခံတွေကသုံးသပ်ကြပါတယ်။ရခိုင်ပြည်အနောက်ဘက်နေဆဲမောင်တော်မြို့အနာကရွှေရင်အေးရခိုင်ကျေးရွာနဲ့ညောင်ရှောင်းမူဆလင်ကျေးရွာကိုမေလ9ရက်နေ့မနက်9နာရီကနေစလို့စစ်ကောင်စီကမီးရှို့နေတယ်လို့ဒေသခံမွတ်စလင်တွေကပြောပါတယ်။ညောင်ချောင်းကမွတ်စလင်ရွာဖြစ်ပြီးတော့ရွှေရီအေးကရခိုင်ရွာဖြစ်ပြီးမီးလောင်နေတာကိုမြို့ပေါ်ကနေမြင်တွေ့နေရတယ်လို့ဒေသခံတယောက်ကဒီကနေ့မနက်6နာရီလောက်ကပြောခဲ့ပါတယ်။ရွှေရီအေးရခိုင်ကျေးရွာမှာအင်ချီ150ကျော်ရှိပြီးညောင်ချောင်းမွတ်စလင်ကျေးရွာမှာတော့အင်ချီ100လောက်ရှိတာဖေဖော်ဝါရီလမှာဖြစ်ပွားခဲ့တဲ့ဘော်ဒီဂုံစခန်တိုက်ပွဲကာလကစပြီးလူနေထိုင်တာမရှိတော့ဘူးလို့လေးသိရပါတယ်။ခုလိုမီးရှို့ခဲ့တဲ့နောက်ွေကအကြောင်းရင်းကိုမသိရပေမဲ့နာခခငါဌာနချုပ်ကိုဒရုန်းတွေရှော့တိုက်ဒုံးတွေနဲ့တိုက်ခိုက်ခံနေရတာဟာအဲ့ဒီကြီးော်တွေဖက်ကဖြစ်နိုင်တယ်လို့ယူဆပြီးမီးရှို့တာဖြစ်နိုင်တယ်လို့လေးလာသုံးသက်သူတွေကပြောပါတယ်။ကြောက်ဖြူမြို့နေမှာအကြံဖက်စစ်ကောင်စီနေပြည်ကနေပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးထိမှန်ပြီးကျောင်းသားတယောက်ပွေးရှင်ပြီးတည်ဆုံသွားခဲ့တယ်လို့တင်ရရှိပါတယ်။တည်ဆုံသွားတဲ့သူကတော့ကြောက်ဖြူမြို့နေမြို့ချောင်းတိုင်နေကန်းကကျွန်းအုပ်စုအနောက်ရွာကကိုရန်ဖြစ်ဆိုထားတဲ့အသက်19နှစ်အရွယ်ကျောင်းသားဖြစ်ပါတယ်။မေလ10ရက်နေ့နေ့လယ်12နာရီကျော်လောက်မှာအနောက်ရွာဖုံတော်ကြီးကျောင်းမှာရှိနေတဲ့အချိန်တောင်မော်ကြီးရေတက်စခန်းဖယုံတီးကျွန်းအနားမှာတောက်ချရန်နာထားတဲ့နေပြည်တော်ကနေလက်နက်ကြီးပစ်ခတ်ခဲ့တာကြောင့်လက်နက်ကြီးကြီးတစ်လုံးဟာဖုံးတော်ကြီးကျောင်းကိုကြားရောက်ပြီးခါကိုကြည်သာချိမှန်ကဖေဆုံးသွားခဲ့တာဖြစ်တယ်လို့ဒေသခံကြီးရော်သားတယောက်ကနရင်းကြရာသတင်းဌာနကိုပြောဆိုပါရယ်စစ်ကောင်စီပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးဟာကန်းကကျွန်းအုပ်စုရဲ့အနောက်ရွာအလီမှာတလုံးထုံးစစ်ကေကျေးရွာမှာတလုံးကြားရောက်ခဲ့ပြီးမပေါက်ကွေးပေးကြံရှိခဲ့တာတွေရှိတာကြောင့်ထိခိုက်မှုနေပါခဲ့တယ်လို့သူကဆက်ပြောပါရယ်ကန်းကကျွန်းအုပ်စုတောင်မော်ကြီးရေတပ်စခန်းကစစ်ကောင်စီတပ်သားတွေတွာလာလှုပ်ရှားတာပြုလုပ်နေတာကြောင့်ဒေသခံတွေစိုးရိမ်နေကြတယ်လို့ပြောပါရယ်။မေလ10ရက်နေ့မနက်ပိုင်းကလေကြောက်ဖြူခရိုင်စနီးမြို့စည်တန်းထေကိုစစ်ကောင်စီကဒရုန်းနဲ့ပုံကျေချခဲ့တဲ့အတွက်အမျိုးသမီးတစ်ယောက်သေဆုံးပြီး9ယောက်ဒဏ်ရာအပြင်းထန်ရရှိခဲ့ပါရယ်။ရခိုင်ပြည်ကပြည်သူတွေမဖြစ်မနေတွာလာနေရတဲ့တရားအနေဆုံး6ဆင်းကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးခဲ့တယ်လို့သိရပါရယ်။ရခိုင်ပြည်မှာပြည်သူတွေတွာလာရေးအဓိကကြတဲ့တရားတွေဖြစ်ကြတဲ့အမြင့်ကျွန်းကြေးရွာနာကမင်းရှောင်းတရားပန်စင်းမော်တရားလဘော်စာတရားသုံးမိုင်တရားမအီတရားနဲ့ကြောက်ကြီးပေါက်တရားတွေကိုစစ်ကောင်စီကဖျက်ဆီးခဲ့ပါတယ်
အခုမေလ6ရက်နေ့ညနေ4နာရီလောက်မှာဘူတီတောင်မြို့အဝင်ကပန်စင်းမော်တရားကိုစစ်ကောင်စီကမိုင်းခွဲဖျက်ဆီးခဲ့ပြီးအဲ့ဒီနေ့မှာပဲမောင်တော်မြို့နေကလဘော်စားတရားကိုလေည9နာရီလောက်မှာမိုင်းခွဲဖျက်ဆီးခဲ့ပါတယ်။အေးအေးဝင်ရောက်လာမှာကိုစိုးရင်လို့ရခိုင်ရတရားတွေကိုစစ်ကောင်စီကရှို့ဖျက်နေတယ်ဆိုတာအကြောင်းပြချက်တွေဖြစ်ပြီးရခိုင်ပြည်သူတွေကိုစစ်ကောင်စီဟာစည်ဒနာမရှိဘူးလို့ရခိုင်နိုင်ငံရေးလေးလာသူတယောက်ကပြောပါတယ်။တရားတွေရှို့ဖျက်လိုက်တော့ပြည်သူတွေတွားရေးလာရေးခက်သွားပြီးကွန်စီစီစီမုံတွေရက်တန်ကကွန်စီနုတွေကြီးလာအောင်လုပ်တာဖြစ်တယ်လို့ရခိုင်နိုင်ငံရေးလီလာသူတယောက်ကပြောပါရီဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ကမ္ဘောဒီးယားခေါင်းဆောင်ဟောင်းဟွန်ဆန်ကမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးခွင့်ပြုဖို့တောင်းဆိုချက်ကိုမြန်မာစစ်အစိုးရကပေးချလိုက်ပါရီခွန်ဆန်ဟာစစ်အစိုးရအကြီးကြီးဘူချုံမွန်ကြီးမင်းအောင်လိုင်းနဲ့အွန်လိုင်းကနေတဆင့်တွေ့ဆုံတဲ့အချိန်မှာဒေါ်အောင်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ပြုဖို့တောင်းဆိုခဲ့ပါတယ်။တောင်းဆိုမှုကိုတတိပြုမိပါတယ်။လက်တလောမှာတော့ဆောင်ရွက်ပေးနိုင်တဲ့အခြေအနေမျိုးမရှိသေးပါဘူးလို့စစ်ကောင်စီရဲ့တက်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကအတန်ဖိုင်နဲ့တကွမနေ့ကသတင်းထုတ်ပြန်ခဲ့ပါတယ်။ရှေ့လုံငန်းစဉ်900ရှိတယ်။ရှေ့လုံငန်းစဉ်အတိုင်းဆောင်ရွက်သွားမယ်။ဒီဟာနဲ့ပတ်သက်ပြီးနောက်နေ့စီနိုင်မဲ့ပေါ့နော်အဖြစ်ပြမျိုးပေါ့နောက်နေ့စီနိုင်မဲ့အမျိုးတော့ကျွန်တော်တို့အတတ်နိုင်ဆုံးဆောင်ရှားသွားမှာဖြစ်ပါတယ်ဗျစစ်ကောင်စီအကောင့်ထေဖို့ဆောင်နေတဲ့လုပ်ငန်းစဉ်တွေကိုနောက်နေ့သွားစီတာမျိုးကိုတော့ဆောင်ရှားသွားမယ်လို့သူကဆိုထားပါတယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ကင်အီဆွန်းနမ်မွေခန့်စနစ်ကိုထူထောင်ပေးခဲ့သူမြောက်ကိုရီးယားဝါဒဖြန့်ရှိရေးအကြီးကြီးကင်ကီနန်ဟာအသက်94နှစ်အရွယ်မှာကွေလွန်သွားပြီလို့မြောက်ကိုရီးယားနိုင်ငံပိုင်သတင်းဌာနကထုတ်ပြန်ကြေညာလိုက်ပါတယ်။ကင်ကီနန်ဟာမြောက်ကိုရီးယားခေါင်းဆောင်မျိုးဆက်30ဆက်အပေါ်ပုဂ္ဂိုလ်ရေးဩဇာလွှမ်းမိုးမှုကြီးထွားအောင်လှုပ်ဆောင်ပေးခဲ့သူလေးဖြစ်ပါတယ်။မြောက်ကိုရီးယား KCN နေသတင်းဌာန၏ဖော်ပြချက်အရခေါင်းဆောင်ကြီးကင်ဂျွန်အွန်းဟာမေလ10ရက်နေ့ဗုဒ္ဓဦးနေ့ကကွေလွန်သူကင်ကီနန်ရဲ့ရုပ်ကလက်ထားရှိရာပျုံယမ်းမြို့တော်ကခန်းမဆောင်ကိုသွားရောက်ခဲ့ပြီးမိသားစုကိုဝန်ကြီးကြောင့်ပြောကြားခဲ့ပါတယ်။မြောက်ကိုရီးယားအာဏာရအလုသမားပါတီဗဟိုကော်မတီအတွင်းရေးမူဟောင်းကင်ကီနန်ဟာသူ့ရဲ့ဘဝတစ်ခုလုံးကိုမြောက်ကိုရီးယားရဲ့တန့်စင်တဲ့အယူအဆရေးရာပေါ်ကာကွယ်ပေးရှင်ခိုင်မာတောင့်တင်းစီခြင်းနဲ့မြင့်မြတ်တဲ့ကျူးပန်းအားထုတ်မှုနဲ့အတူမြုံနယ်ခဲ့ကြောင်းမြောက်ကိုရီးယားသတင်းဌာနကကြေညာခဲ့ပါတယ်။ကင်ကီနန်ကိုကြာသပတေးနေ့မှာနိုင်ငံတော်ဇာပနာအဖြစ်အခမ်းအနားနဲ့တကြိုသွားမယ်လို့လည်းသိရပါတယ်။နရီဇရာသတင်းဌာန၏နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါလိမ့်။ကျမတို့နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါလိမ့်။နရီဇရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။